မင်္ဂလာပါဒါကျွန်တော်တို့ဒီဒီနေ့တရင်ဦးနေညပိုင်းပေါ့တရင်ဦးနေညပိုင်းစတင်နေစတင်ပါကျွန်တော်ရဲ့ live show လေးပါဒီနေ့ကောင်လည်းကျွန်တော် Facebook မှာ live တွေလွှင့်ပေးနေပါတယ်နေရာကနေတိတ်ဆိတ်တဲ့နေရာဖြစ်တဲ့အတွက်ကျွန်တော်ဒီနေ့အလင်းရောင်ကတိတ်မကောင်းပါဘူးအလင်းရောင်မကောင်းတော့တည်းနည်းနည်းမှောင်နေပါပါအားလုံးမင်္ဂလာပါမင်္ဂလာပါဒီ UK မှာ나ยีလည်းဖြစ်နေပါတယ်ဒါအလုံးလည်းသိပါတယ်ဒါပြင်မကြီးရဲ့나ยีလည်းဖြစ်နေတယ်ဒါပေမဲ့ကျွန်တော်တို့ကစီစဉ်ထားပြီးဖြစ်တဲ့အတွက်ကျွန်တော်တို့ရံပုံငွေကျွန်တော်တို့တိုင်ပြရလဲအထူးတူပဲလေအဲ့တော့ကျွန်တော်တို့စီစဉ်ထားတဲ့အတိုင်းစီစဉ်လိုက်တာပါစီစဉ်လိုက်တဲ့အတွက်အရန်ကြီးအပြားကြီးတော့မလာပြီမဲ့လေအားရစရာကောင်းတော့အောင်ဧည့်သည်တွေလာပါလေအားရောဟပ်ပေးကြပါလေဘယ်လိုဖြစ်အောင်မြင်တဲ့ဘွဲတဘွဲတော့ဖြစ်နေပါပြီတော့တော်လိုင်းကြီးညီကောင်မောင်နှမတွေကတော့ကိုလှုပ်စရာရှိတာကိုမငြင်းမညူပဲဆက်လုပ်နေတာပါကိုကြတဲ့နေရာကနေဆက်လက်ပြီးသွားနေတာကိုဆိုလို့ကျင်တာပါထိုင်ပြီးပြောနေမယ်စာကိုလှုပ်စရာရှိတာကိုလုပ်နေတယ်လက်တွေလှုပ်ဆောင်နေတယ်ဆိုတာကိုပဲပြောကျင်တာပါတော့ဒီကောင်မတော်မာရီအလုံးလေဒါကျွန်တော်လည်းတနေ့ကရိုက်ပြပေးနေတာပါကြာရနေရတယ်လုပ်ပေးနေတာပါအဲ့တော့အောင်မြင်တဲ့ရမုံကြီးရှာပွဲတစ်ခုဖြစ်ပါတယ်ကျွန်တော်တို့ကရတဲ့အားနဲ့တုံးနေတာပဲကိုယ်မှရှိတဲ့အားတွေနဲ့အားလုံးတုံးနေတာပါဒါမျိုးဖန်ရိုက်ဇာပွဲတွေတက္ကပါလုံးမှလည်းလုပ်မှာပါကျွန်တော်လည်းနိုင်တဲ့ဘက်ကလုပ်နေတာပါ EOD project တွေလည်းရှိပါတယ်မန္တလေး project ရှိသမျှ project တွေလည်းအများကြီးလာအောင်มาပါနေ့တိုင်းနေ့တိုင်းအတွေ့အသည့်အမြင်သက်တွေနဲ့ကျွန်တော်တို့ဒါ budget တွေရှာနေကြမှာပါအားလုံးကလည်းလှုပ်ဆောင်နေကြမှာပါဟိုနိုင်ငံတော်အဆင့်စီပံကိန်းတွေဖြစ်တဲ့အတွက်တော့စီစဉ်ရတာတွေညှိနှိုင်းရတာတွေပြောဆိုရတာတွေရှိမှာပေါ့အဲ့တော့ဒါအရေးကြီးတဲ့ရမုံငွေရှာပွဲတစ်ခုပါလှုပ်ရှားမှုတခုလည်းဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကဒါကိုလာနေရှိပြီးကြိုးပြီးစီစဉ်ထားတာပါ။ဒါပေမဲ့ပြင်မကြီးရဲ့နာရီကရုတ်တရက်ဖြစ်တဲ့ဒါဖြစ်တဲ့အခါကျတော့ဒါအတက်နိုင်ဆုံးပဲတိတ်တိတ်သိမ့်နဲ့ပွဲလေးကိုလှုပ်လိုက်ရတာပါ။ဒါလာရောက်အားပေးတဲ့လူများအားလုံးလည်းကျေးဇူးတင်ပါတယ်။အောင်မြင်တဲ့ပွဲတစ်ပွဲပါ။တော်တော်များများကတော့ဒီအစားအသောက်တွေကရောင်းလို့ကုန်ပါတယ်။ရောင်းလို့ကုန်လို့တချို့တွေတော့စိုက်သိမ့်ပြီးပြန်နေကြပါ။ပြီးတော့ဒီတပ်ပုံရိုက်တာပေါ့နော်တပ်ပေါ်ရိုက်တဲ့အတွက်လည်းရမုံငွေတွေအများကြီးရပါတယ်အားလုံးလာရောက်ပြီးတော့အမေချီနဲ့ဒီဆိုင်ရေးပကြီးကားကိုလာရောက်မတရားတပ်ပေါ်တွေရိုက်ကြပါတယ်အောင်မြင်တဲ့ပွဲတော်ပွဲပါဒါကဘာလို့ပြနေလဲဆိုရင်ဘသူတွေဘာပဲပြောပြောဒါကျွန်တော်တို့ဘက်ကတော့ကိုလုံးစရာရှိတာကိုလူတိုင်းလူတိုင်းကဆက်လုပ်နေကြမှာပါဒါလေးကိုကျွန်တော်ကဒီမောင်ထုတ်တင်ပြပေးခြင်းပါတယ်မိကုန်းလေးတွေရှိရင်ဖြည့်ပေးကြပါလေဒီညတိပိုင်းလေးပေါ့ပေါ့ပါပဲကျွန်တော်ခဏပဲပြောကြပါပြောပါပါမိကုန်းလေးတွေရှိရင်ဖြည့်ပေးကြပါလေဒီနေ့ Sunday လည်းဖြစ်တဲ့အတွက်ပါနောက်ရက်ပိုင်းမှာခီးထွက်မှာဖြစ်တဲ့အတွက်အချိန်လုပြီးတော့ပြောပါပါတော့မယ်ဒါပေမဲ့ကျွန်တော်ထူကြတဲ့မျိုးလေးလေးဖြစ်စင်လေးတွေညိုက်ပြပါမှာကျွန်တော်ရောက်နေတဲ့အတိုင်းပဲအားလုံးကိုလည်းခေါ်ပါမယ်သဘောပါပဲအဲ့တော့မိကုန်းလေးတွေရှိရင်ဖြည့်ပေးကြပါလေချိန်ကတော့ရန်ကုန်မှာတော့နောက်ကျနေပြီတင်ပါတယ်ဟုတ်ကဲ့ပါညနေ၄နာရီဆိုရန်ကုန်မှာည၁၀နာရီပါရှိနေပါဘူးဆိုအားလုံးမင်္ဂလာပါနော်အဲ့တော့ဒီရမုံတွေကတော့ဒီအားလုံးပါဝင်နေကြတာပေါ့ကျွန်တော်ပြောသလိုလူတိုင်းလူတိုင်းနှမ်းတစ်စည်းနေနေပဲပါဝင်နေတာပေါ့အဲ့ဒီနှမ်းတစ်စည်းအားလုံးပေါင်းရင်စီးဖြစ်မှာပါဆိုလိုမောင်အလိုအပြန်ဆိုလိုပဲအဝဲတွေနဲ့အတူပြန်လာပါပါအဲကြောင့်လေဒီကောင်းစင်လေးကိုအပြန်လို့ပြေးထားတော့အဝဲတွေနဲ့အတူပြန်လာပါပါအဲတော့ဒီမိကုန်းလေးတွေရှိရင်ပြေးပြပါပါဒီအဓိကကတော့နိုင်ငံတကာနိုင်ငံရဲ့ဖြစ်စဉ်
မျိုးမျိုးတမျိုးရဲ့ဖြစ်စဉ်ဆိုတာအချိန်ကာလနဲ့တွေ့ရင်ဒါရှေ့ကြီးပြတ်တမ်းရတော့ဒါကြောင့်ကျွန်တော်အမြဲတမ်းပြောဆိုထားတဲ့စကားလူတိုင်းလူတိုင်းအသက်ရှင်ရက်တွေနေကိုရေးကြည့်ပါတယ်လူဘဝမှာအလွန်အမတန်အရေးကြီးတဲ့ဒီအသက်ရှင်နေထိုင်တိုင်းတွင်ရကိုဘယ်သူမှယုံသိမ့်ပွင့်မရှိပါဘူးအဲ့တော့လူတယောက်ရဲ့အသက်ရှင်ပိုင်ခွင့်ကိုရွယ်ကူကူဆုံးဖြတ်နေတဲ့အာနာရှင်တွေကိုကျွန်တော်တို့ကဖယ်ရှားဖို့ကြိုးစားနေတာပါအဲ့တော့ကဘာကြီးမှာတေတံကိုတော့လက်မခံတော့ပါဒီ27ရာစုကြီးမှာလူတယောက်ကိုအပြစ်ရှိလို့လူမှုဖွဲ့စည်းကဥပဒေအရအပြစ်ပေးပေမဲ့လေသူ့ကိုသူ့အပြစ်ကိုနောင်တရအောင်သူ့ကိုပိုးအားကိုပြည်ပြန်ပြောင်းလဲမှုလုပ်ပြီးသူရဲ့လူသားဖြစ်တည်မှုနဲ့အသက်ရှင်တဲ့ရည်တည်ကိုယ်ကိုအခွင့်အရေးပေးရမှာအကျဉ်းသားမှလည်းအကျဉ်းသားဥပဒေရှိပါလေသူလူသားပါသူအပြစ်ရှိတဲ့အတွက်သူအပြစ်တွေသူ့ကိုချုပ်နှောင်ထားပြီးလူလောကကြီးနဲ့ဆက်ဖြတ်ထားပြီးမြင်သူ့ကိုကျဉ်းမှန်းနှိပ်စက်ခွင့်မရှိပါဘူးသူ့ကိုအစားအသောက်ရေသောက်ကိုဖျက်ခွင့်မရှိပါဘူးသူ့ကိုမိမိအိမ်မှာလိုပဲလူသားတယောက်လိုထားရမှာသူမှစားသောက်ခွင့်ရှိရမယ်ပုံမှန်ကြမယ်လေ့ကျင့်ခွင့်ရှိရမယ်အားကစားခွင့်ရှိရမယ်တရင်တည်ရှိခွင့်ရှိရမယ်ပြီးတော့သူ့မှာဆွေးနွေးခွင့်ပြောဆိုခွင့်ရှိရမယ်ကျွန်တော်လုံလုံကျုံကျုံဒီဒီထွေနဲ့အိမ်ဆောင်ခွင့်ရှိရမယ်တတ်တန့်ရှင်းရှင်းနေတိုင်းကိုရေချိုးခွင့်ရှိရမယ်ဆေးတွေစားသုံးခွင့်ရှိရမယ်ကျန်းမာရေးစောင့်ရှောက်မှုရှိရမယ်ပြီးတော့အလုပ်လုပ်ခွင့်လည်းရှိရမယ်ဒါကြောင့်သူအလုပ်လုပ်ခွင့်လည်းပေးရမယ်သူဝင်ငွေရှာခွင့်လည်းပေးရမယ်လူသားတယောက်လိုပဲဆက်ဆံရမယ်ငါလက်ထက်ကိုရောက်လာပြီးဆိုတာနဲ့ငါလုပ်ချင်တာလုပ်မယ်ဆိုပြီးတော့ပုံစံမျိုးနဲ့စနစ်ကိုကျွန်တော်တို့ကတော်လှန်နေတာအဲ့ဒီစိတ်ဓာတ်ကိုကျွန်တော်တို့ကတော်လှန်နေတာအဲ့တော့အပြစ်ရှိတာဆိုတာနဲ့သူ့ကိုငါတို့လှုပ်ချင်ရလှုပ်လို့ရပြီငါတို့ကြွေးချင်မှကြွေးမယ်မစားမဝရည်စားကြွေးမယ်ရေးပီးချိုးချင်မှပီးချိုးချင်အလင်းရောင်မြောင်တိုက်ပိတ်လောင်ထားမယ်ဆိုတဲ့အလွမ်းတန်းဒီဆိုးဝါးတဲ့အတွေးခေါ်တွေနဲ့ကျွန်တော်စကလုံးကိုရွေးပြောတာပါဆိုးဝါးတဲ့အတွေးခေါ်တွေနဲ့ပြုတ်မှုကြင့်ကြံနေတဲ့စနစ်ကြီးတစ်ခုလုံးကိုကျွန်တော်တို့ကပယ်ဖျက်ဖို့ကြိုးစားနေတာအမေအဲ့ဒီမျိုးလောက်တာကိုပျော်ရွှင်ပြီးတော့အာနာတကုကိုတိဆောက်တယ်ဆိုတဲ့အာနာရှင်စနစ်ကြီးကိုတိဆောက်တာကျွန်တော်တို့ကဖယ်ရှားမှာလူသားကိုလူသားလို့ပဲမြင်ဖို့လိုပါတယ်အပြစ်ရှိတယ်လို့သူ့ကိုချုပ်နှောင်ထားတာလက်ခံတယ်ပဲနိုင်ငံတိုင်းမှာသူ့ကိုဒါမဲ့လူသားတယောက်လူသားအဲ့တရားသူကြီးဘယ်လိုနေသလဲအဲ့ဒီကနေတော့အကျဉ်းထောင်ကအရာရှိကြီးတွေအကျဉ်းထောင်မှုတွေဘယ်လိုနေသလဲသူတို့နေတယ်လို့သူတို့စားတယ်လို့သူတို့လွတ်လပ်တယ်လို့သူ့ကိုလွတ်လပ်ခွင့်ပေးရမှာသူတို့အောက်ကနေပြီးတော့သူတို့လှုပ်ချင်ရလှုပ်မယ်သူတို့အစားစရာအယုတ်တယုတ်လို့သူတို့လူသားမဆန်စွာနဲ့စဉ်စားဆုံးဖြတ်ပြီးဆက်ဆံကျင်တယ်လို့ဆက်ဆံမယ်ဆိုတဲ့အတွေးခေါ်ဆိုးတွေဇယိုက်ဆိုးတွေကိုကျွန်တော်တို့ကတော်လှန်မှာအဲ့ဒီစနစ်ကြီးကိုကျွန်တော်ပြောင်းလို့အခြေခံတရားနေစားတာလူတယောက်ရဲ့အသက်ရှင်ပန်ခွင့်လူတယောက်ရဲ့နေထိုင်ပိုင်ခွင့်လူတယောက်ရဲ့စီးပွားရေးလုပ်ပိုင်ခွင့်လူတယောက်ရဲ့ပညာသင်ကြားပိုင်ခွင့်လူတယောက်ရဲ့သတင်းသိပိုင်ခွင့်လူတယောက်ရဲ့ရည်တည်ခွင့်လူတယောက်ရဲ့လွတ်လပ်ခွင့်ကိုဘယ်သိဒုတိယကမှမတရားလုပ်ခွင့်မရှိတဲ့စနစ်ကိုထိထောင်ပါပါဒါကျွန်တော်တို့အခုပြောနေတဲ့ UK နိုင်ငံကအဲ့ဒီအတွေးခေါ်ကနေတဖြည်းဖြည်းဖြည်းချင်းပြောင်းလဲယူသွားပြီးယနေ့ modern kimmy UK နိုင်ငံကြီးဖြစ်သွားတာကျင်းတော်ဥပဒေတွေပြောင်းလဲတာခဏတော့ကဒီအချုပ်ခံရတဲ့အချိန်မှာရိုင်းနှံခြင်းညှဉ်းပန်းခြင်းမရှိတာသူ့မှာလွတ်လပ်စွာထူးချေပိုင်ခွင့်ရှိတာတရားရုံးတက်ပိုင်ခွင့်ရှိတာရှင်းနေရခွင့်ရှိတာလွန်ခဲ့တဲ့နှစ်ပေါင်းယာနဲ့ထောင်နဲ့ချီတဲ့ကဘယင်စနစ်ထဲမှာကဗုဒ္ဓဥပဒေတွေဥပဒေတွေမျိုးစုံနဲ့ဘယင်တွေကပြောင်းလဲခဲ့တာတဲ့တဆင့်ကျင်သွားလူတယောက်ကိုအကျဉ်းချက်ကြီးသူတို့လည်းလုပ်ခဲ့တာပဲမှန်တာပေါ့ဗဒိတရဘယင်တွေအကုန်လုပ်ခဲ့တာပဲဘာမှစစ်စစ်စင်ကြီးမရှိပဲဘယင်အမိန်နဲ့ပြောချင်တာပြောလုပ်ချင်တာလုပ်နော်သူတို့ဒီလူအသက်တွေကိုစီရင်ခဲ့တာပဲအဲ့ဒီအတွေးခေါ်ကလွန်ခဲ့တဲ့နှစ်ပေါင်းထောင်နဲ့ရာနဲ့ကြီးတဲ့အတွေးခေါ်တွေပြုပြင်ပြောင်းလဲလာတာဒီမိုကရေစီစနစ်လို့ခေါ်တယ်အဲ့တော့အဲ့ဒီဒီမိုကရေစီကိုကျွေးကြော်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်းထောင်နဲ့ရာနဲ့ကြီးတဲ့အာဏာရှင်တွေရဲ့လုပ်ရမြောက်ကိုဖက်တွယ်ထားပြီးတော့
ဒီမိုကရေစီကိုသွားကျင်ပါတယ်လို့ပြောနေတဲ့လူများကကျွန်တော်တို့ကစဉ်းစားစရာကြီးအဲ့ဒီအတွေးခေါ်တွေကြံခဲ့ပြီခင်ဗျာအဲ့တော့အဲ့ဒီအတွေးခေါ်တွေနဲ့ပြည်သူတွေကိုကြုံအောင်ထားတယ်ပြည်သူတွေကိုနှုတ်ပိတ်ထားတယ်ပြီးတော့အဲ့ဒါကိုဒီမိုကရေစီသွားနေပါတယ်ဆိုပြီးတော့ကမ္ဘာဒီမိုကရေစီနိုင်ငံကြီးများကိုစော်ကားနေပြီးတော့အဲ့ဒီမိုကရေစီခေါင်းဆောင်လို့သူ့ကိုယ်သူတိုးတွန်းနေတယ်ပူတင်က UK နိုင်ငံရဲ့ဝန်ကြီးချုပ် YouTube ကိုသူကသယောသလိုပြောနေတာစဉ်းစားစရာကြီးပါကမ္ဘာမှာငွေကြေးစနစ်ကြီးတစ်ခုလုံးဘာကြောင့်အမေရိကန်ဒေါ်လာကိုမှီကူနေရတယ်ဆိုတာအမေရိကန်နိုင်ငံလောက်အမေရိကန်ဒေါ်လာလောက်ယုံကြည်မှုရှိအောင်မလုပ်ပေးနိုင်လို့တခြားငွေကြေးတွေကကမ္ဘာမှာဘုံငွေကြေးဖြစ်သုံးလို့မရတာအဲ့ဒါကိုသေချာနားမလဲပဲတရုတ်ဒီရူဘီငွေကိုသုံးပါလားယွမ်ကိုသုံးပါတော့သုံးပါလားဟာလားဒီရုရှားငွေကိုသုံးပါလားလို့ပြောဆိုနေခြင်းတည်းပြောတာပဲရှိမယ်ကမ္ဘာမှာဘယ်သူမှမသုံးဘူးဘာဖြစ်လို့လဲသုံးမှလုံနိုင်တဲ့စွမ်းအားရှိလို့ဒီအားလုံးတစ်ကမ္ဘာလုံးကစီးပွားရေးသမားတွေယုံကြည်နိုင်တဲ့အာမခံတဲ့စနစ်ရှိလို့ကိုသူရူဘီငွေကိုသုံးပါပြီလေသူရဲ့ရူဘီငွေရုရှားငွေကိုသုံးပါပြီတရုတ်ငွေကိုသုံးပါပြီအချိန်တိုင်း 80% နဲ့အားလုံးသူတို့ကမြန်မာနိုင်ငံမှာအာရှသနာဗန်လုပ်တယ်လို့ဖြတ်သိမ်းပါတယ်လို့ကြေညာလိုက်ရင်ကမ္ဘာတစ်ကမ္ဘာလုံးကဒီဝါလီခံရမှာလားအဲ့လိုမဖြတ်သိမ်းပါဘူးဆိုတော့အာမခံချက်ပေးတဲ့ဥပဒေရုရှားနိုင်ငံမှာရှိသလားတရုတ်နိုင်ငံမှာရှိသလားအိန္ဒိယနိုင်ငံမှာရှိသလားအဲ့လိုဥပဒေဖြစ်လာရင်လေရော်ပေးနိုင်တဲ့စနစ်သူတို့စီမှာရှိသလားအဲ့ဒါကိုအာမခံနိုင်တဲ့ rule of law ဆိုတဲ့ယုံကြည်မှုတိဆောက်ထားတဲ့စနစ်ရုရှားအစိုးရမှရှိသလားဂုံတိတ်ကကြီးတရုတ်မှရှိသလားဥဖြစ်နေတာကတရုတ်နဲ့ပေါင်းတဲ့လူအားလုံးကတော့ကမ္ဘာပေါ်မှာအကျွေးတင်သွားတယ်တရုတ်ရဲ့အကျွေးနွန်နဲ့ညက်သွားတယ်အဲ့တော့တရုတ်ရဲ့အကျွေးနွန်နဲ့ညက်သွားတဲ့အခါကျတော့ဒါကိုလက်တွေ့ဖြစ်တာတွေ့ဘယ်သူကတရုတ်ရန်ငွေကိုကမ္ဘာမှာကမ္ဘာငွေကြီးဖြစ်အမေရိကန်လိုဖြစ်လို့မလဲအတိတ်ကယုံကြည်ချက်ပဲဒါကိုကျွန်တော်ကဆိုလိုချင်တာယုံကြည်မှုပဲ။ဘာသာကပြောတာပြောလို့ရတယ်။ကိုပြောချင်တာပြောပြီးတော့သူများကလုံကြည်မှုလိုတာ။လုံနိုင်စွမ်းရှိရပါလေ။ तू ကရုရှားပတ်စံကတရုတ်ပတ်စံကအမေရိကန်ဒေါ်လာကိုရှင်းကြည့်လို့ဆိုအမေရိကန်ဒေါ်လာလို့အာမခံနိုင်တဲ့အရေးချင်းရှိအောင် तू အရင်စူးစမ်းပါ။ तू စူးစမ်းရင် तू ကရှင်းပြန်လိုက်ရင် competitive အရာရှင်းပြန်မှုကလူတွေကအတူတူအလိုလိုသုံးတာ။ဒါပေမဲ့တရုတ်နိုင်ငံနဲ့ပတ်သက်လိုက်တဲ့နိုင်ငံတိုင်းဒီဝါလီခံရတယ်အကျွေးနွန်တဲ့နေတယ်တရုတ်လုပ်တဲ့စီမံကိန်းတိုင်း1 by 1 ရိုးစီမံကိန်းဖြစ်ဖြစ်မြန်မာနိုင်ငံမှာလုပ်တဲ့ရေအားလက်စစ်ပဲဖြစ်ဖြစ်တိလင်္ကာမှာလုပ်တဲ့စိတ်ကမ်းစီမံကိန်းပဲဖြစ်ဖြစ်အရှေ့အာဖရိကမှာလုပ်တဲ့ဖောက်ဆောက်လုပ်ရေးလုပ်ငန်းတွေပဲဖြစ်ဖြစ်အကုန်လုံးတရုတ်ရဲ့အကျွေးနွန်တဲ့နေသွားပြီအဲ့ဒီဆင်းရဲတဲ့နိုင်ငံတွေကိုပတ်စံအင်အားနဲ့လုပ်ပြီးတော့သူကသူ့ရဲ့လက်အောက်ထဲကိုအကျွေးရှင်ပုံစံနဲ့ဆက်ဆံလိုက်တဲ့အခါမှာအဲ့ဒါကိုလက်တွေ့သိထားတဲ့ကမ္ဘာနိုင်ငံတခြားနိုင်ငံကဘယ်လိုလုပ်တရုတ်ပတ်စံကိုယွမ်နေနဲ့တုံးပြီးတရုတ်နိုင်ငံကိုအားကိုးရဲမှာလဲအာနာရှေအချင်းချင်းပဲသူ့ပြည်သူတွေကိုတိုးတက်တာပြကြင်လို့တရုတ်စီမှာအကျွေးအထင်ခံပြီးမျက်နှာလူမျက်နှာလုံးမှာတကယ်တော့ရှင်ပြိုင်တဲ့နိုင်ငံတွေကတရုတ်ပတ်စံဘယ်လိုတုံးရဲမှာလဲထိုနီလကောင်အိန္ဒိယနိုင်ငံဘယ်သူကတုံးရဲမှာလဲထိုနီလကောင်ပဲရုရှားပတ်စံဘယ်သူကတုံးရဲမှာလဲသူတို့ကိုယ်တိုင်ချမှတ်ထားတဲ့ကုလသမဂ္ဂဆိုတာသူကိုယ်တိုင်ပါတာကုလသမဂ္ဂကို foundation လောက်တာတဲ့ founder တဲ့မှာရုရှားနိုင်ငံပါတာကုလသမဂ္ဂရဲ့ဗတိညံဆိုတာရုရှားနိုင်ငံမှာသူဆုပ်တာသူကိုယ်တိုင်ချမှတ်ထားတဲ့ကုလသမဂ္ဂရဲ့ခေါင်းဆောင်နိုင်ငံတွေကနိုင်ငံတကာနိုင်ငံရဲ့အချုပ်အခြာအာဏာကိုအရေးပဲဖွဲ့ချင်သလိုဖွဲ့ပြီးနိုင်ငံတကာနိုင်ငံကိုဝင်တိုက်တယ်ဆိုတဲ့ကုလသမဂ္ဂရဲ့ဗတိညံတွေကိုဖောက်ပြန်နေမှာတော့သူ့စကားဘယ်သူကယုံကြည်ရမှာလဲသူ့လိုပဲရန်လိုနေတဲ့လူတွေသူ့လိုပဲသူများကိုမတရားလုပ်ကျင်တဲ့လူတွေပဲသူ့ကိုထောက်ခံမှာပေါ့နိုင်ငံငယ်လေးတွေကပဲထောက်ခံရမှာအကျောက်စင်ကူကအပြတ်ပြောတာသူတို့မယုံကြည်ရဘူးနိုင်ငံငယ်လေးကိုနိုင်ငံကြီးရတာအဲ့လိုမတရားလုပ်တာကိုသူထောက်ခံလိုက်စင်ကူနိုင်ငံကိုမလေးရှားလာသိမ်းလိုက်ပါပေါ့အင်ဒိယရှားလာသိမ်းလိုက်ပါပေါ့မြန်မာလာသိမ်းလိုက်ပါပေါ့ကုလသမဂ္ဂပဋိညာဉ်တွေနဲ့ကမ္ဘာရူအော်ဒါကိုဆက်ဆံထားကြတာလေဒါဆိုရင်ဒီပြိုင်ပွဲကရေရှည်ပြိုင်ပွဲပါမမှန်တဲ့လူတွေကမမှန်တဲ့အတိုင်းကြဆုံးပါအဲ့ဒီရေရှည်ပြိုင်ပွဲကိုကျွန်တော်တို့ကတော့ခံလို့ပဲလို့တယ်ဇွဲရှိဖို့ပဲလို့တာဝိဒ ్య ရှိဖို့ပဲလို့တာမမှန်ကန်ကန်ရှောက်လန်းနေဖို့ပဲလို့တာကိုလှုပ်စရာရှိတာကိုမမှန်ကန်ကန်ဆက်လုပ်နေဖို့ပဲလို့တာလက်ညှိုးထိုးနေမယ်စားအပြစ်တွေပြောနေမယ်စားကိုလူကိုထိုးချဒီလူကိုထိုးချကိုကိုတိုင်း
လက်တည်နေဖို့ပဲလိုတာလုံနေဖို့ပဲလိုတာဆေးအောင်ဖြစ်မဲ့လမ်းကြောင်းကိုရှောက်ဆေးကြောင်းတက်တဲ့လူကအချိန်တိုင်းဆေးအောင်ဖြစ်မှာပဲဆေးကြောင်းတက်ကိုတက်ပြီးမှစိုက်ပျိုးရေးပညာရှင်ဖြစ်ချင်လို့ဘယ်လိုဖြစ်မလဲဆေးကြောင်းတက်ဆေးကြောင်းတက်ပြီးပါမှဂီတပညာရှင်ဖြစ်ချင်လို့ဘယ်ဖြစ်မလဲဆေးကြောင်းတက်ရင်ဆေးအောင်ပဲဖြစ်မှာပေါ့အဲ့တော့ကိုကဆေးအောင်ဖြစ်ချင်ရင်တော့ဆေးကြောင်းတော့အနေဆုံးတက်ရမှာလေဆေးကြောင်းတက်ဖို့အတွက်တော့အရေးချင်းပြည့်မီတဲ့ဆေးပညာရဲ့များကိုလေးစားလိုက်နိုင်တာတဲ့ဘုဒ္ဓတရားအသိဉာဏ်တွေအုံနောက်တွေတော့ရှိဖို့လိုအပ်တာပေါ့ဇွဲတွေရှိဖို့လိုအပ်တာပေါ့ဝိရိယတွေရှိဖို့လိုအပ်တာပေါ့အပင်မခံမှုတွေရှိဖို့လိုအပ်တာပေါ့ဆေးကြောင်းသားတွေသူများတွေပျော်ပါးနေတဲ့ချိန်မှာသူများတွေနက်ကလက်တက်နေတဲ့ချိန်မှာအိမ်မှာဒုက္ခကုန်နဲ့စားချက်ရတယ်ပြင်းတဲ့ချိန်လေးမှာဂီတာလေးတွေတီးကြရတာအဲ့ဒီဂီတာလေးတွေတီးပြီးအခုအဲ့ဒါနဲ့အခုနိုင်ငံတော်အတွက်အခုသမားတော်ကြီးတွေဖြည့်ပြောနေကြတာဆိုလိုချင်တာကစေးကြောင်းတက်ပြီးဆရာဝန်တက်ဖြစ်ပြန်ပါလေဆိုမှနိုင်ငံတကာဆက်ဆံရေးပညာရပ်တော့တင်လို့ဆရာဝန်ဖြစ်ပါမလားအဖြေကရိုးရိုးလေးပါပန်းသီးပင်ဆိုင်ရင်ပန်းသီးပဲပွားမှာပန်းသီးပင်စိုက်ထားပြီးတော့လိမ္မော်သီးသီးချင်လို့သမယာသီးသီးချင်လို့တော့ပဲဖြစ်ပါမှာအဲ့တော့အမှန်တရားကိုတော်လန်ရေးကိုသွားကျင်တယ်ဆိုတော့တော်လန်ရေးကိုအောင်မြင်မဲ့လမ်းကြောင်းနေတဲ့စုပေါင်းသွားရမယ်ဆိုတာသိကြပြီလားအဲ့ဒါကိုမှတယောက်တစ်ပေါက်နေနေသူကဘာဖြစ်တယ်ငါကဘာဖြစ်တယ်ဆိုပြီးတော့တွားနေလို့ကတော့ဒီအမှန်တရားတွေအောင်ပွဲကဝေးသွားမှာပေါ့အချိန်ကြာသွားမှာပေါ့ဒါကိုဆိုလို့ဇီလုံးညညဘူးလို့ရတယ်ဒုနည်းလည်းကောင်းမယ်လူတွေရဲ့အသက်ရှင်ရည်တည်ပိုင်ခွင့်အလွန်အမတန်ရည်ကြီးပါတယ်အဲ့တော့ဘရင်စနစ်အာဏာရှင်စနစ်နဲ့ဒီမိုကရေစီစနစ်ကိုပေါင်းစပ်ထားသော UK နိုင်ငံမှာ United Kingdom မှာ Union မှာကျွန်တော်ပြောနေတဲ့ပြည်ထောင်စုပါနောက်ဆုံးစကော့တလန်နိုင်ငံကခွဲထွက်ခြင်းနဲ့ Independent လုပ်ခြင်းတာပြောပေမဲ့လေသူပြောပြီးသားသူဒီဘရင်မကိုပဲတစ္ဆာခံအောင်ပါစကော့တလန်နိုင်ငံကလွတ်လပ်ရတာရသွားရင်တော့ဘရင်ကိုပဲသူ့နိုင်ငံရဲ့အကြီးအကဲ Head of State ပြထားအောင်ပါတို့ကျန်တာကစကော့တလန်ကလည်းသူ့နိုင်ငံမှာအာဏာရှင်ပေါ်လာတာကို तू လက်မခံဘူးလွတ်လပ်ရေးရသွားခဲ့သည့်ရှိတော့ तू ဒီအာဏာရှင်ဖြစ်မခံနိုင်ဒီစနစ်ကိုတည်မြဲဖို့အတွက်ဒီစနစ်အတိုင်းပဲသွားမှာရောကျန်တာကဘရင်စနစ်နဲ့အတူသူ့နိုင်ငံရဲ့ဒီမိုကရေစီအုပ်ချုပ်ရေးစနစ်နဲ့ပါလီမန်စနစ်ကိုပဲသွားမှာဒါကိုကျွန်တော်ဆိုလိုချင်တာအကြောင်းလုံးဆရာရှိတာကိုလုံးကြတယ်သွားဆရာရှိတာကိုသွားကြတယ်အိုရမုံငွေပွဲလာကြတယ်အားပေးကြတယ်ဇွဲရှိဖို့ပဲလို့ကိုအောင်ပွဲကိုရဖို့တွေ့ပလန်းချင်းရှောက်ရတာဒါကြောင့်လူတယောက်ရဲ့ရှင်တန်ပိုင်ခွင့်အရက်အော်အသက်ရှင်တန်ပိုင်ခွင့်ဒီအလွန်အတန်ရည်ကြည်ပါလေအကြောင်းကျွန်တော်တို့ရဲ့ညီငယ်ရေဘော LPDF တွေလူကယ် PDF တွေကိုပြောကြခြင်းပါလေအသက်ရှင်ကိုအရေးကြီးပါတယ်တော်လိုင်းကြီးမှာအသက်ရှင်နေဖို့လိုအပ်ပါတယ်လူတိုင်းလူတိုင်းရဲ့အသက်ကတန်ဖိုးရှိတာဖြစ်တဲ့အတွက်ကိုယ့်အသက်တန်ဖိုးရှိသလိုတခြားသူများရဲ့အသက်လည်းတန်ဖိုးရှိပါတယ်အဲ့တော့အသက်ရှင်ရည်တည်ဖို့ကြိုးစားပြီးပါကျန်းမာအောင်နေကြပါလူကျင်တာတွေအားလုံးမချစ်မရဲဖြစ်နေရင်လေအချိန်တိုင်းအားလုံးရပါအချိန်တစ်ခုတော့ပေးပါဘယ်လောက်ကြာမလဲကျွန်တော်လည်းမပြောတတ်ပါဘူးအဲ့မဲ့လူကျင်တာအကုန်ရမယ်လူတိုင်းတွေ့လို့နေတာပေါ်လာရေးတာလူတယောက်တွေ့လို့နေတာမဟုတ်ပါဘူးစိတ်ရှိပေးကြပါအသက်ရှင်ရည်တည်နိုင်မှုတွေအထူးအလေးပြုယူဆိုင်ပါအသက်ရှင်ရှင်တန်ပိုင်ခွင့်ရှိပါလူတယောက်ရဲ့အသက်ကိုအလွယ်တကူဘယ်သူမှဆုံးဖြတ်ပြီးပိုင်ခွင့်မရှိပါဘူးကိုယ့်ရဲ့အသက်ကိုလည်းတန်ဖိုးထားသလိုတခြားသူများရဲ့အသက်ကိုလည်းဒါအလွန်အမတန်အရေးကြီးတဲ့ကျွန်တော်တို့ကျင့်တုံးတစ်ခုပါကျင့်ဝတ်တစ်ခုပါအဲ့တော့အသက်ရှင်ဖို့ကြိုးစားပေးကြပါကျန်းမာအောင်နေကြပါဘလို့ပဲအားမလို့အာမရဖြစ်ဖြစ်အားလုံးအချိန်တိုင်းလူကျင်တာအကုန်ရစေရမယ်ရဖို့လေနိုင်တဲ့ဘက်ကကြိုးစားပေးနေကြတယ်အကြံဉာဏ်တွေဝိုင်းပေးနေကြတယ်အဲ့ဒီအကြံဉာဏ်တွေပေါက်ဝါပြီးအောင်မြင်လာတဲ့နေ့တိုင်းကျွန်တော်တို့ဒီလူကျင်တဲ့ဟာတွေကိုလူတိုင်းလူတိုင်းရစေရမှာအဲ့ဒီနေ့မှာကိုရှိနေဖို့အတွက်
အသက်ရှင်ရက်ဒီနဲ့ပူပူအပ်ပါတယ်အသက်ရှင်မှုကြိုးစားပေးပါကျမ်းမာရေးပြုဆိုင်ပါအမှန်တရားပေါ်မှာပဲရက်ဒီပါအောင်ပွဲကိုပဲသွားမှာပါမှန်မှန်ကန်ကန်ပဲဆက်လျှောက်ပါရေုံကြီးကြီးနဲ့လျှောက်ပါအောင်ပွဲကိုရစေရစိတ်တက်ကြပြီးတော့အခြားလူများရဲ့တွေးထုတ်မှုတွေကြောင့်လမ်းလွဲကိုမလျှောက်ကြပါနဲ့ကျွန်တော်တို့ဒီအလွန်အမတန်ကြီးလုံးကြီးညွတ်စွာနဲ့အားလုံးသွားနေတာပါအချိန်တန်ကြရင်အားလုံးပန်းတဲ့ကိုရောက်ပါပါအားလုံးကိုပေးရပါပါအားလုံးလူကျင်တာရစေရပါပါဒါပေမဲ့ကြိုးစားနေကြတော့မယ်အဲကြောင့်ဂျမားရေးကူဆိုင်ပါစိတ်ကြမကြနဲ့အသက်ရှင်ဖို့ကြိုးစားပါတပြည်ပန်းနဲ့အောင်ပွဲရတဲ့နေ့အထိအတူတူကရှောက်လန်းကြရအောင်အသက်ရှင်တန်ပိုင်ခွင့်ဒီအလွန်အမတန်အရေးကြီးပါတယ်ကိုယ့်ရဲ့အသက်ရှင်တန်ခွင့်ရှိသလိုကိုယ့်မှာရှိတဲ့အခွင့်အရေးတွေရှိသလိုလူတိုင်းရဲ့အခွင့်အရေးကိုလေးစားပါလူတိုင်းရဲ့အသက်ရှင်တန်ဖို့ကိုလေးစားပါအဲ့ဒါလေးကိုပဲ LPDF တွေကိုကျွန်တော်ကတော့ပြောကြားခြင်းပါလေအားလုံးအတူတူရှိနေပါလေအားလုံးလည်းစိတ်ကူပေးနေပါလေအားလုံးလည်းခံစားပေးနေပါလေအားလုံးလည်းကူညီခြင်းနေပါလေအကုန်ရရစေရရဖို့ပဲကျွန်တော်တို့ဒီအားလုံးအမှန်တရားလမ်းပေါ်မှာရှောက်လန်းနေကြတဲ့လူတွေများအချင်းချင်းပါစိတ်ကူအေးအေးထားပါစိတ်ကူရှိရှိထားပါအမှန်တရားကိုအမြဲတမ်းစဉ်းစားပါကျေးဇူးအများကြီးတင်ပါတယ်အားလုံးအခုလိုနားထောင်ပေးတဲ့ညီကိုမောင်နှမများအားလုံးလည်းကျေးဇူးတင်ပါတယ်ကျွန်တော်ပွဲလေးကိုပြန်သွားပါဦးမယ်အားလုံးမင်္ဂလာပါအသက်ရှင်ရက်ဒီပိုင်ခွင့်ဒုတိယရဲ့အခွင့်အရေးဒီအလွန်အမတန်အရေးကြီးပါတယ်ဒါကိုသိချယူဆိုင်ကြပါကျွန်တော်တို့အောင်ပွဲရတဲ့အထိသွားပါကျွန်တော်တို့အားလုံးဆုံးဖြတ်ထားပြီးသားတနိုင်ငံလုံးကညီကိုမောင်နှမတွေအားလုံးနှင့်ငါလုံးမှာပြထားပြီးသားဆုံးဖြတ်ထားပြီးသားဒီဆုံးဖြတ်ထားတဲ့ပန်းတိုင်ကိုရောက်အောင်ရှောက်ပါသူ့လွှာနေသူနဲ့ရှောက်တဲ့လူကရှောက်နေပြီမယ်နောက်အလွှာတွေအများကြီးလှိုင်းနေများကြီးလာပါဦးမယ်အားလုံးကြိုးစားနေကြတယ်ဆိုတာကိုယုံကြည်ပါဘယ်သူကမှ24နိုင်အားလုံးအကြံမျိုးစုံရိုးရိုးလေးအရက်စကားနဲ့ပေါ့နော်ဒါအရက်သားစကားနဲ့ပြောရင်အကြံမျိုးစုံထုတ်နေတယ်အဲ့ဒါကတီထွင်မှုပဲဒီတော်လန်ရေးကိုနီးတဲ့စနစ်တီထွင်မှုအစ်စ်တွေနဲ့အစ်စ်အစ်စ်တွေအဆန်းအဆန်းနေတယ်ဘယ်စာအုပ်ထဲမှာမှပါတဲ့ဟာတွေဘယ်ဟိုဟိုမြမအရေးကျွမ်းကျင်သူတွေသူစစ်ရေးကျွမ်းကျင်သူတွေဟိုကပအရေးကျွမ်းကျင်သူတွေတော့မသိသေးတဲ့နီးစ်တွေနဲ့စနစ်တွေနဲ့တိုက်ဟိုတတက်လို့ RFA မှာတတက်လုံး VOA မှာတတက်လုံး BBC မှာအိုးလွန်ခဲ့တဲ့အနှစ်90တွေကဝေဖန်နေတဲ့လူအခုထိလည်းဝေဖန်နေတော့မယ်အခုမှဘာတွေပြောနေမှန်းကိုမသိဘူးသူတို့ပြောတာတွေတကူမှမကြိုက်တော့ဘူးအဲ့ဒီအတွေးခေါ်အဟောင်းနေနဲ့လေနှစ်90ရှိပြီကျွန်တော်တို့အာနာရှင်အောက်မှာမလွတ်မြောက်နိုင်ဘူးအဲ့ဒါတွေနဲ့မစုဘဲနဲ့အစ်စ်တွေနဲ့အဆန်းအဆန်းတွေနဲ့မကြဘူးမမြင်ဘူးမသိဘူးတာတွေနဲ့ product အစ်စ်တွေတီထွင်မှုအစ်စ်တွေနီးပညာအစ်စ်တွေနိုင်ငံရေးလမ်းကြောင်းအစ်စ်တွေစီးပွားရေးနီးပုံစံသွားတဲ့အစ်စ်တွေရန်မုံငွေရှာဖွေနေအစ်စ်တွေဤပညာအစ်စ်တွေ ਨੇ ကျွန်တော်တို့မရရအောင်တိုက်ပါအဲ့လောက်ထိကျွန်တော်တို့ကိုအားလုံးကိုကိုကိုယုံကြည်ကြတယ်တကဘာလုံးမှာမြန်မာနိုင်ငံပါဝင်အလွန်အမတန်အုံနောက်ထက်မြက်သောမြန်မာပြည်ပွားမြန်မာနိုင်ငံသားများဖန်နဲ့ချီရှိတယ်အုံနောက်ထက်မြက်သောကဘာအဆင့်တန်းမီဂုံတိတ်ခါရှိသောမြန်မာနိုင်ငံသားဖန်နဲ့တရှိတယ်။ဟိုတခါလာလဲ BBC မှာတခါလာလဲ VOA မှာ RFA မှာအဲ့ဒီခောက်ယိုးချိုးနေတဲ့ဒီပြောနေတဲ့လူတွေစကားကိုမနာမထောင်ဘူးနားမယောင်ပါနဲ့။ဒီလူတွေကဒါပဲပြောတတ်တယ်။ဟိုသူတို့ကိုသူတို့တတရားအုပ်စုလို့ပြောမယ်သူတို့ကိုသူတို့ဟိုမြမအရေးကျွမ်းကျင်သူမြမစီရေးကျွမ်းကျင်သူဟိုမြမနိုင်ငံရေးကျွမ်းသူတို့ဒါတွေပဲသူတို့လွန်ခဲ့တဲ့10နှစ်ကလည်းဒါပဲစစ်ကောင်စီခေတ်ကလည်းဒါပဲနဝတာခေတ်ကလည်းဒါပဲဦးသိန်းစင်ခေတ်ကလည်းဒါပဲဒေါ်ဆိုဒါပဲသူတို့ပြောနေတယ်သူတို့ဒါပဲပြောတတ်တယ်အ
အဲ့ဒီကလူတွေကလည်းအဲ့ဒီလူတွေကိုပဲအင်တာဗျူးနေတယ်ဒီလူတွေပဲပြောချင်တာပြောပြီးပြည်သူတွေအဲ့ဒါတွေကိုနားထောင်ပြီးနားမယောင်ပါဘူးသူတို့အဲ့လိုပဲပြောခဲ့လို့သူတို့ကိုယ်တိုင်စစ်ကောင်စီအောက်မှာနေနေရတာသူတို့အဲ့လိုလိုဝေဖန်ခဲ့လို့သူတို့စစ်ကောင်စီအောက်မှာနေသူတို့ရုံးမထွက်နိုင်ခဲ့တာသူကျွန်တော်တို့ကရုံးထွက်မှုအသစ်တွေနဲ့ရုံးထွက်မှုအသစ်တွေနဲ့အကြံသိဉာဏ်သိတွေပါရောမကြားဘူးတာတွေမမြင်ဘူးတာတွေမတွေ့ဘူးတဲ့ idea တွေအသစ်တွေအတွေးခေါ်အသစ်တွေအမြင်အသစ်တွေတိုက်ပွဲအသစ်တွေဒီပညာအသစ်တွေအောင်ပွဲအသစ်တွေအများကြီးလာဆုံးဖြတ်ထားပြီThat's it. Enough is enough. Don't love me. Baluma labi leng le lu mi ya do. Baluma labi hle pya lu mi ya do. Baluma chano ru wo lan nya lu mi ya do. BBC VOA ya lu ri ai di nya ra wo a nya khan mi pyo ni da wo na thong me paritat ri le ma hou do. Na yaw me paritat ri le ma hou do. 21 ya su ka ba ji ma. Balaw to tet ni de social media kit ji ma.သူတို့ပေးခြင်းတဲ့သတင်းစကားတွေသူတို့နားထောင်စေခြင်းတဲ့အရာတွေသူတို့ပွားခြင်းတဲ့လမ်းကြောင်းတွေဟိုတတရားအင်အားစုလို့လို့မြမစီရေးကျွမ်းကျင်လူတို့လို့လို့မြမအကြောင်းပဲနားလွယ်တဲ့လူတို့လို့မြမအကြောင်းအဲ့လွန်ခဲ့တဲ့အနှစ်40တဲ့ VOA က view နေတဲ့တယောက်ရှိတယ်အမေရိကန်ကဟိုပါမုခတယောက်ပြောလို့ကိုမပြီးနိုင်ဘာမှလည်းဖြစ်လာတာမရှိဘူးပြောချင်တာကအစ်စ်တွေအများကြီးကျွန်တော်တို့မှလူတစ်တွေဘလို့ပြမယ်။နောက်မျိုးဆက်အစ်စ်တွေအစ်စ်တွေနဲ့လာဘရာဇီးဘလို့ဘလို့ပကပဖလာရခဲ့တယ်။ဂျာမနီဘလို့ကပဖလာရခဲ့တယ်။အာဂျီဇီနာဘလို့ကပဖလာရခဲ့တယ်။ပြင်သစ်ဘလို့ရခဲ့တယ်။ကျွန်တော်တို့လည်းရအောင်ယူ။ဒါကြောင့်ဒီခောက်ယိုးကျိုးနေတယ်သူတို့ဘက်ကပြောဆိုနေတာတွေသူတို့ဘက်ကဆဲဆိုနေတာတွေသူတို့ဘက်ကရန်ဖြစ်နေတာတွေကိုယ့်အချင်းချင်းရန်ဖြစ်နေကြတာလေတယောက်တယောက်လက်ညှိုးချနေတာတွေ तू မရလို့ငါမရလို့ပြောနေကြတာလေဟိုလူကဘာဖြစ်တယ်ဒီလိုအဲ့ဒါတွေနားမရောက်ပါနဲ့သူတို့မှပြောစရာအစ်စ်တွေမရှိတဲ့အခါကြတော့အဟောင်းဟောင်းနေမှာသူတဝဲလဲလဲလေးပြောနေတယ်ကျွန်တော်တို့တော်လန်ရေးတာအစ်စ်တွေနဲ့တွားနေတာခေါင်းဆောင်အစ်စ်တွေ generation အစ်စ်တွေအတွေးခေါ်အစ်စ်တွေအမြင်အသစ်တွေစမ်းသပ်မှုတွေ21ရာစုရဲ့တိုးတက်လေ Google နီးပညာတွေ Facebook နီးပညာတွေ Twitter နီးပညာတွေ YouTube နီးပညာတွေနေကျွန်တော်တို့ဒီအောင်ပွဲကြီးကိုရအောင်ပေါ့ Internet နီးပညာတွေ Drone နီးပညာတွေအများကြီးလာပါဘူးဒါကြောင့်ပွားနေတယ်စဉ်းစားနေတယ်အဲ့တော့အရင်တော့ကိုကြားဘူးနေကြမဟုတ်ပဲဒီ VOA RFV တွေမှာပဲပြောပြောနေတာကိုကြားဘူးနေကြမဟုတ်မြဘူဒီမှာကိုကြားဘူးနေမဟုတ်တယ်ကြားဘူးတော့အသစ်ဆန်းနေဖြစ်ပြီးတော့အားမလို့အားမရမဖြစ်ကြပါနဲ့အဲ့ဒါအသစ်တွေအဆန်းနေမကြားမှမကြားဘူးကြတာအဲ့ဒါဒီထွက်မှုပဲအဲ့ဒါမြန်မာနိုင်ငံရဲ့အောင်ပွဲပဲမြန်မာလူမျိုးတွေရဲ့ရည်စမ်းသတ္တိပဲမြန်မာလူမျိုးတွေရဲ့တော်မှုပဲအဲ့ဒါမျိုးလူတွေကဘာပေါ်မှာပန်းနဲ့ချီရှိတယ်ဒီတော်လိုင်းကြီးအတွက်အင်းနဲ့အားနဲ့ဝိုင်းလုံးနေတဲ့လူဆယ်သန်းအထက်ရှိတယ်ဆယ်သန်းတက်ရှိတယ်ဒါအ ਨੇ ဆုံးကျွန်တော်တွေ့ပြတာအများကြီးမှအများကြီးပါပြည်တွင်းမှာလည်း99ရာခိုင်နှုန်းပါပါတယ်အဲ့တော့ကျွန်တော်တို့အောင်ပွဲကိုရကိုရမှာကိုလုံးစီရရှိတာကိုပဲဆက်လုပ်ပါစီးလုံးပါညီညွတ်ပါနားမယောင်ပါနဲ့ဒီအတွေးကောအဟောင်းတွေကိုနားမယောင်ပါနဲ့လက်တွေ့လုပ်တဲ့လူတွေကလက်တွေ့လုပ်နေကြတယ်ဆိုတာကိုပြောကြားလိုက်ရရင်အားလုံးမင်္ဂလာပါ။ယေရှုမြတ်ကြီးတင်ပါမင်္ဂလာပါ။